Betawi. Khusus ke yang minta doa, sesuai doa. Yesus yang bertadoma Yeah.
Jesus is all the world to me. The Sayuani me. Take, little Hoku, Hoku daughter, Plenani, away. Meetalo, the Sayua, meetalo, you go, the Takela, the Sayua, meetalo, you go. Akuni, Petibala, what we had a guy, you read, the Tata good, you eat, does it but I quit off me. What quit had a guy? Coplo away at a le coplo at a le coplo bony. Away, color by willer a damn land with her. Bamu Gulen away le coplo bada, coco cake. Away a moo upleto, Ohio, the Liverpool. Though, pay away the away head to away a penny, so good on you. Away. I should go for the pani. I bought a table and a cotubu. A copy of two by the quacket who did the pattern to buy dinner, to tobacco, cake. But Southern Agini, Coplula a move by the pata, who glacier the looping away the look aside, you are clear near where the killer by winner, because I am a damn it out with you. No, killer by way, look, but to be. Mutu or Mutu get to get one in the far who got an agini. Where the that's who we learn about what they need. Love where we learn what they tell Mulo, near where they love our way. The way we do to where the soul and sunny away, quit away, cut out with DGB. The gate of the Tabuta food, that's who we know. Couldn't pay you away, dear daddy then. The Blondie, leaving me was to get a guitar part too. Me, so don't know, but me was to get a guitar.
ပါစာပဒံစုတနာလက်ကဆိုင်ရဘူးတော့ဆောရတာနော်ပဒံနာစွာလိုဝဲတာတဘလို့ပါတဘလို့ခေါ်ပြလို့ပဒံလဲခေါ်ပြလို့ဒီကောင်ကိုလို့ပါစာပမကလေပါလက်ကဆိုင်ရမိတာခဲလက်လက်ပေါ်ပေါ်နီးပဒံဝီတာပါခဲစုထော်နော်ဝေးပကတို့နေပါဒါဂီတာပါလက်ပကလေကတော့ဒါဆူရနော်ပလေပတိပါလို့စောပေါ်လူဝဲဟေဂီပါဝဲကွာဖိလစ်ပီပို့တဲ့ပါလို့ကျေဒုနေပါလို့ဝေးဆက်ကမလောပဲဒီလိုနေဝေးတတ်တော့ဝေးဒီလိုကိုနေတင်ရည်ပနလေးဘုကောမတူကြီးတလာလို့ပါဝေးတင်လာတာလို့ပါတမီးလာလာသူမီးဆက်ရမလောပဲညောနေနော်တော့ဒီဆိုဆီခီဆိုဒဆာတာကိုဖတ်ပါနေမေရာတက်ဒီဖတ်စတော်တူဒီယာခီဆီနီဆိုဘတော်နေဒီဗလားကွာကွာပဖူဘလီနေမီတာနေတာလို့ယူပါလို့တော့ပါတော့လောတာတန်နေမီတာအပူလေတော့ဒီကောပူတော့တာစီပူကြီးရောပကလလောပကလလောဖူဖူမဖူတော်တော့ကလက်ဆက်ရွာဆွေတီဒီဝဲတီလောတော့တာလဖူလက်ဆက်ရွာဟိတာပွားနေအဝဲကူတော့မူလာလောကဘာဒူထော်ဝဲတီလောလညာပဖူတာခဏနေပွားတဲ့ပွားနော်အာပါစီစီဘူဘူဒါဝိတနာဘရာပါတတိညာတိပါပတေလတတိညာစုစီစုထွဲတိပါပသဗနာကိနေပတိပါလောကကူပါဘူဒီတပါဝတိမာလူဝဲတာတော့တေဝတိလေတလဖုတာတရာနေအမုဒေလောမုလူလိုက်နေဝတိညာတိဘောလမုအဒေလောကနေအမုမုဒေလောမုလူလိုက်နေဖုတာတရာတိညာတာခဏနေမုတရာကြီးကပါကတူတာလောဖုတရာကြီးနော်ပါဆွေဆောဘူတရာကြီးကတူတာသဝီရောတာဒီပေါ့နော်ဒီတော့တဲ့ဒီကုန်းခီရကအမှုတွဲဆောင်တော့ဒီလာလူလာပြေတော့ဆွဲကြတော့ဒီပတဲ့အဝဲဘူးပေါ့နော်ကဲနဲနဲနဲသူကိုနေနောက်ကဘာကတူရလို့ဩဒီမှာသာဝီယူနီတာဟောဟာခေါ်ကောနေဝဲဖူလေဝဲအမှုဝဲဖူနေအဝဲသာဝီနေနဲသာဝီနေတာတော့ဝဲတနနနေပခိုးနေလေဦးလမ်းမူတော့လူရဲနေပကောဆူပါစနေနီငါဘွေးတယ်နော်ပကောဆူပါစနေနီဟုတ်လားတော့တနေ့နေ့တတိပါအဲရဖို့မှုအတူဝဲနေနေလပူအမီနေနေတော့ခေါ်နေကြည့်လေအဝဲလဲထော်ဝဲတာဓမ္မလူလတာကူခါတော့ဝတ်တော့ဓမ္မလူတော့မြန်မာလူတာ A B C D ရဲနေတော့ဟက်ဟက်ကြီးမန်နေဘယ်လိုလဲအမဂျင်းလူယူဖို့ဘောနော်အဝတီတပ်ဘူးတပ်ဘူးပဲအမိလိုက်ပေါ်လာအမဒီလိုတော့ဝယ်နေအကောဟာကောနေအမဖူလေဝဲမောဖဖူတော့တပ်ဘူးကြတော့အမဒီလိုပွေးနော်ဆယ်ဝီဆိုလာတော့ဖူတာတကိုင်းနေပတိညာတူလာဝယ်နေအမုဒရောအလာဟဲပေါ်တော့တစ်ဆက်တစ်ဆက်နေအဝယ်မုကောတော့အမဒီလိုနေအဝယ်ထူးတက်လာလာမောဖဖူနော်ဒီအဝယ်နေပမတ်တော်ဝတာပတာပါထွဲစုဖူလို့တော့ဖဖူတကိုင်းလို့မောလာဖဖူနော်အဝယ်နာပေါ်တော့ပညာတာနော်အကူပူခီးရအောင်နော်အကူခီးရနေအခဲနေဘူးထော်ဒီအခုနေသူသူမှုဖူလေနော်သူမမအဖဖို့နော်ဝီတော့အဲသူသူကိုကိုကိုလို့ပေါ့နော်သူကိုကိုကိုလို့ကတို့ရတော့နော်သူသဝီရတာအာဖဲနေနေသူကတင်ညာအဝဲနေကထူးတက်လာလာလဲသူမမအဖညာဘူးဝဲနော်အဝဲကြီးဒါလည်းပဲတော့တေရောနေကဆာယွာဆူဘီကွာတော့ဆာယွာဟိတော့ကွာဖူနေကြလို့တာတာမိတာဘူးလေးလုံးဆိုင်ရွာဟီလို့ကွာတော့ဖူဒီတဖိုင်နေအဝတ်တိဦးတော့တာတင်ညာနာဆိုလို့ဆိုင်ရွာဟီလို့ဒီတော့ဒီတော့ဝတ်တိကတူထော်ပါလွတ်တာပါရွာတော့ပွားကညောတန်နေလို့ဦးလုံးမဝဲဖဲဖူလီဒီနေပမတူလို့ပမမနာပေါ့အဝိနေအဝတ်တိကတူထော်ပါဒီတာပါရွာတာတော့ပွားကညောတာအဲနေအဝိမိတာလည်းပဲရှိနေသူတို့အဲ့တော့ဒါမှလို့စေကောနော်တော့ယေเยมาร์นี่อมุกโลกานี่ว่าเคเตบุโลดอคือเลพลอดาวีดอเดอร์เดอร์นี่ให้ดูดอตะเสร็จอัลลาปอดอตะเสร็จให้ดูดอตะเสร็จวีดอแค่นี้นี่ปะเจลาเอาเนี่ยฮักวาโลตะหมู่แล้วป่ะเนาะเอาก็ติตะละเทลาวันนี้กูดอพูดาวันนี้นี่ကျတော့ဒါဒီတော့ကိုယ်ကိုစိတ်အဲလာတာဆူရလာအမှုလောလောဘူးကိုနေခုတော့ဝဲနေတာကောတာခဲ့ဝဲပြီးတော့ပပလေး
ก็บาเลยดอกยานี่เอาแล้วก็ดีตระวิโดว่ามานี่เอ็กซ์เซสเอาไว้นี่คือมาเอ็กซ์เซสอันนกสาวนี่คือหาหานี่ดูอันนกสาวให้ดูแล้วหาเด็กเด็กก็บาเลยมาเอ็กซ์เซสเพื่อนจูเม็กซ์จูเม็กซ์อันนุ่มบุกนะแต่ที่กูมูอาคอมพานีนี่เอาไว้ที่มานี่เวทระเอ็กซ์เซสเนาะเอาเยี่ยยบาเลยบอกที่เอ็กซ์เซสแค่เหลือแค่สิ่งนี้เยี่ยบาดูนอริกาแค่กี่ดูเลยที่เอาไว้เยนากิเยบามากุโรเยบามากุโรเอาไว้เยมุตะมากุโรเอาไว้อุราดาตะเลเตเตยนี่เอาไว้ปะปะมูดาละละมาดะกายเนาะกูเพลทบาเวบาบโลบาดาโอนี่เอ็กซ์เซสไซส์ตะเลกบามาติปะนี่กบามาซูโอเนาะดออสกโดบาดอเปติญญาบาละเวยเมตาสุวีพุนี่ตะกบาโลบาดาเนาะအကယ်လေဘာလို့ဘာဒါဆိုတော့ပါစနေခေါပလူလာအကယ်လို့လကူစိတ်ကြီးနေခုနေတတိတရာနေဓမ္မစီစားလို့ဒီတော့ normal လားကဘာကွေ့လို့အဝဲတေးဝဲတာရေတော့ fee ပေါ့နော်ရေတော့ fee ဘာလဲရေခွဲစားဘာမူဘာကဘာကဘာကစီစားဘာခုနေအဝဲစားဒီလေကတိတရာတေးနမတေတော့ဒီနေနေကဘာကွေ့လားခေါပယောနေဝဲမူတကအတာတူတောက်လို့ဖူးတကကြီးဟိုနေအဝဲလက်တာတာပေါ်တာခဲတန်တာပေါ်တာစုတာဆလကပါဟိုနေအဝဲတူပဲကြီးလို့အဝဲခေါင်းလို့တိုင်ရပါဖူးအခုနေအမူတကရဲ့စိတ်ကဝဲဤလက်တာကစီစားဖူးတော့နေတာတာပေါ်တာခဲတာစုတာဆာနေလက်ကပါတူပါနေဦးလို့ပါသဒနာကင်းနေပတိပါလို့မူတဖာနေအဝဲတူတော့တာတူတူတာမျိုးပါတာကွာကူပါကူတဲ့အတွေ့အကြုံတွေကစားရွာနေတဲ့အဝဲတီးလို့ဝဲတာတာနေခေလို့ဝဲမူတာနေလဲအလောတာဝဲလို့တဲ့အပေါ်မူနေကဘာဒေါ်တော့ကဘာစီစားတော့ဖို့အဝဲနေမဲဝဲတာနေခေလို့ဝဲမူတာနေလို့တော့မမအပေါ်ခွာဒေါ်တော့ကဘာစီစားဖို့နေအာဘာဖို့တာဝဲတမီလကမူအပေါ်ခွာရှင်းနေနေတာတဆူပါနော်အကတိဝဲလာအခရဘိနောမနုမတာခေါအဆရစီနောတပူဝါခေကကဒုကဒီလာကလုကလုလာပါစနေပုံမှုချက်နေတဲမနုမှာပါအီအဝဲပုံမှုဆုမှုခွာလူမြေရောအပုံမှုဒါလည်းပိုင်ချက်နေနေတဲ့တိတ်သာစုလဲလဲပတာနောပနောကစားတာဝဲသမန်နေနော်အဲဒါပေါ်တာခေမွေးမွေးဘူတနာတာပတ်တယ်ဒီလေဒါမလူပါချိမှုပါဘွာတခါခါနေတော်ဝိဒါစုတော်ပတာတကယ်ဒီအဖေဒီအခုနေဝေးအချိပါလက်ဆာယောနေအဝဲနေဟေလောပါမူတာလကကပါရှင်းနေနေအဝဲလက်အလောပဲပါတော့မူရဂါကြီးကပါစီစားတော့ဘူးဘယ်ဝဲနော်ပါဇဂါကြီးနေကပါရှင်းနေမူတာလကပါအဖေပါဖက်ဒီမာအဝဲစေကောနေဒါလက်ဆာယောဟေလောပါမူတာကိုပမာလောပွေရောအလောရောတော့စုံမတဲနေသူကတိတရာဒေါ်တရာမူကြီးရိုင်းနေဘဂဒုလူတော်လူအားဝအလောအလောလူပါဝတ်တိညာနာပဒအာနိဝါဒီနော်ခုနေဖိနေတတိနေဘဂဒါရီတာပါလားတတလရှိခီခေါနာခီတပေအတမီတာလေဘာတာပါသကောလောကုလောဒီတာလောတဲရင်တွဲတဘောနေတဲဝရာခီမီတာလောလောဘဂဒုဖဲပါဖဲသကောလောပတာအာဝရောအာလခီဒီမီတာလောလောဘဂဝါဣဖဲပါဖဲသကောလောလာအာဝအပလိစ်ဖို့ကဲအခုနေဆက်လပတဲလပရှိဘူးခေါ်ဖူကြီးနေပတဲလပတဲရှိဘူးခေါ်ဖူနေဘူရတကတော့တကန်ဘကွာဤသက်ပါတဲ့တော့လို့ပတ်တော့တန်ကြီးခီးခီးမိတိမိတဲဝဲတလရှိနေတဲ့အမြဲတော်လို့တာမာတာကဲထော်တတူကလာတဖာဥဝဲတာတော့နုတာမာတာတတူကလာဒီတဖာဥဝဲခေါ်ပြောနေဒဘလဘလနေတာမာတို့ပါချိကိုဒဘလဘလနေအာဒဘလဘလနေလမာတော့ဝါခီယာဘစနေဒါဘာကြီးလို့တော့ကိုဦးနော်အဲဒါတိတစ်ခါကြီးကိုဝဲတာပါသဒနာကြီးနေဘဘတင်ညာတဝိနေမိတာနေဆိုတော့ဘယ်လဲစုအကောပတိမြောင်းညာတော့ဟိုဒီကူပဲနေကပါလားရှိဘုခောခိဘုဘုခောဘုနင်းတော့အဝတ်တင်မဝဲတာဒါသူတစ်ခါတစ်ခါတစ်ခါလဲဒီဘုချဘုရှိဘုခောဘုတိတပါအကလန်အဝတ်နဝတ်တပြုအကလာတစ်ခါနေတော့ဘုဒ္ဓရာတော့ဘာကီယာမနီမနီဝဲတာ firstတပ်ရောနေမလို့လေနော်တော့မူကလာပါလေဤတော့ဒါအာဂတ
ပိုက်တော့ဒါအာဂတတော်ဖို့တဲ့တော့ငွေကြေးမှန်နေစုဒါတလဲပေတော့တရားနေအဝေးလက်ရှိဘုဖို့ဘုနေတာဘာတို့ဘာတိနော်တာမာတာတူကလာဒီဘာကိုဝေးလာဘာသာတရကင်းနေတာခဲလနေမိတလဲဘာတော့ဘာလာဒီဝေးတာခေါကလူလူဝဲအာမာတော့ဝါကြီးရတာဆိုတော့တာအခုစေကုန်နော်တော့တာကြီးသမီးတမီနေတယ်ဝေးတာတလဲရှိနေမိတလဲပကရီလို့ဘာဆိုတော့ပတာတော့ပကဟီလို့ကိုလို့ပတာဒါဆွဲကတော့နော်ဘာမလို့ကိုလည်းနေပတိပါလားဖဲတလောဖဲဤအတဲ့လက်ချီဒီကော်ဒူဘူးနေဘွာတကားပါတကားအတာခွတ်တရဟောကိုကိုနေပချီပါလားဘပြေတော့ဘတော့ကိုပနာတာဆွဲတော့နေဆွာဝဲတာအစားနေပချီပါဆိုတော့ဒီဘူးအာဖီဖူရှင်းနေနေမမေလဲကျူပလန်နေဝဲတူတော့နော်အလိုပဲယူနေဒီဘူးဒီတပါဝဲပချီပါမမေမာတော့ဝါတော့မူတော့ပါဖို့တော့လီးဒီနေတော့ပုဂ္ဂပါဖို့တော့မသတိနေတော့ပုဂ္ဂဟိတဖို့တော့ပဒတာဆွေးကတော်နေပဲဟိတဖို့တော့ပဒတဲ့နေအားမှာဘာသာတရားကိနေတယ်ဟိစီတာနေတယ်ကဘာမေးတန်တော်တော့ပဲဟိတဖို့တော့ပဒတာဆွေးကတော်နော်တခုနေဒီညာဤလောတာစီပူပြေဝတော့တော့ဆောရတာလောတာတူလူပါဖို့စီပူတော်လို့ခဲတကဤအခုနေဘကတူလူအော်လောတာဤထွက်ကွာတဲ့တဖို့တော့ပဒတာတတလကမာတာတိလာလာနေဝဲကိုသပါစမဲ့တကူလတရတကူတနာကလို့တာပြီးတော့ဒါအကြည့်စလို့တာဆွဲပြတော့ဝဲကြီးပြည်ကြီးဒါလည်းအတူတခုကြီးပါလေရှိသူပေါ်ပြီးတော့ပါဖလာတော့ပြီးဒီမူကောပလို့ပတ်ကိုကောအဝစီကောနော်မောဆာဆွေကြီးဒီကထာဆွေကြီးဒီပေါ်ပြီးတော့ခဲ့တယ်ပြီးတော့ဗာစီဝကြီးဗလာလည်းကြီးပါရုပ်ထားတယ်တော့လည်းမဟုတ်လားなけれなまたたういなばがこさえだこむば
C'est assuré. Nous avons aussi du bana, du mal, de la traduire, de la traduire, de la traduire, ดูนี่บ่าวเว้ยแล้วเว้ยติดตามกูสิอยู่บ้านดูบ้านเนาะพอดีเกิดว่าไว้ที่โพสต์กูก็เนาะนะสุกี้เว้ยติดตามกูเนาะนะสุกี้เนาะตัวละเว้ยติดแล้วสาวกูตามติดตามกูก็สิอยู่บ้านดูบ้านนี่เนาะสุกี้ว่าเขียนไปสิดาวกูทายใหญ่ก็เขียนยากนะโชคดีว่าที่บ้านเราแต่ว่าสิรู้นะสิก็เลยแล้วดูที่เว้ยติดตามเราตัวเจ้าเกิดเหตุว่าไว้แล้วตัวลูก ตัวทับิดามาแล้วเวดีกับบ้ามาเวดีกับอุเวดาอามาดีแล้วดูสิดาวดูที่ปากเวดาอามาดีภาษาอะไรกินเวดีบ้าวันนี้ทำไมแล้วเวดีกับสาวมาแล้วน้องมึงน่ะดูรถรถออกมาแล้วคนอีกอุบาดอเวดีแล้วทับิดามาดูด้วยแต่เวดีดูบ้าที่ไปแล้วมาสบะแล้วทั้งเวดีกับบ้ามาเวดีภาษาสิก็ทำไมกับบ้าบ่าวเวดีทับิดามาตัดเต็มด้วยคือเลี้ยบเวดีทับเวดีแล้วน้องมึงน่ะคนละสุรินทร์เนื้อตาสุรินทร์ที่ปากเวดีออกมาสบะเลย แล้วสาวสุยบ่าวได้ก็นี่น้องอะไรเป็นเหตุผลที่เราไม่ให้เราบุหันอะไรอีกแล้วชิบไปไปดูครูตาคุปต์ดอกตระหนักเราสิบกว่าวันดูครูตาบุตรผ่านแล้วสุยบ่าวได้ก็นี่น้องอะไรก็สอนเราแล้วก็ต้องกลับมาแล้วครูนี่ดีกว่าสักทีนี่ต้องตระหนักดูเราไปช่วยยาเราไปช่วยกี้ก็วันที่ขี้อาจารย์มุสิบสุยบ่าวได้ดาวสุขีตายดับบ้าแล้ววันที่ลูกบ้านที่ไปเรามาสมานกี่มาอุบัติเหตุแล้วก็ต้องตัดสินใจไปที่ไหน Love.
ပါတယ်တော့ပါတယ်ဆိုတော့တန်တယ်ဆိုတော့ခေတ္တဆက်ပါတယ်ဒီကုတ်ကျေးဇူးပါလို့အကြံဉာဏ်ပြရတော့ပါ။ဒီကပုတ်တေရောပါ။
Oui, voilà, je vais vous voir là. Il y a l'ancien, non ? Amen.